Nissin Bolan Tinanda, Nezo Nayagani, Tong Nanti, Koyule Shire, Pion with Sitakuma, Pier and Nika, Menali Taima, Shao Tadu, Nasan Nauda, Shirelu, Anna Pisayin Losha, Mu, Sidiama, Pawin Tadu, Ayashit Utam, Ma, Tiabare. Sitaku Bessin, Ima, Miazo Pile Shire, Menali Taima, Teodu, Nedo Yaraha, Sita Anna, Temujan Pidelu, Pier and Fibuai Laga, Sitago, Sunqua, Ladu, Lida Puji, Sidu Anga, Yama Nango, Piovare. Kujuna, a building. ก็ตีนแน่นๆแล้วแต่เนี่ยเฉยมาเว้ยจ้องตังเงินเดียวก็ดีโบราณล่ะปู่เรามันนี่ได้ด้วยนะสักเนี่ยเว้ยเสียด้วยมันนี่ตะไทนะเตียเสียด้วยไอ้ลูกมันซะซินะมันนี่ได้ก็ตะเกเรนซะแล้วโอ้ดิดิโบราณเนี่ยจิโลเสียมันนี่ดาไม่หาเลยอ่าเสียชื่อเลยมาซะเลยมันนี่ดาอย่างไม่หาเลยลีดะมาบูจีเซนที่ตาวันแท้ส่องแก่ตัวโกเซตูอ๋อฮา สกายไดน์เคียวมิวเนซาติဖြစ်ပြီးဖေဖော်ဝါရီလလေပိုင်းမှာမိသားစုနဲ့အတူအာနာပီဆိုင်ရေးစီရီယံလှောက်ရှားမှုမှာပါဝင်လာပြီးကြားပြင်းတဲ့ဒီမော့ဆိုမြို့နယ်ရှိဒေသကာဝေးရေးအဖွဲ့စီခိုလုံလာသူဖြစ်ပါတယ်စစ်တပ်ကိုစွန့်ခွာလာသူအသက်30နှစ်အရွယ်အပတ်စဉ်52နှစ်ကျောင်းစဉ်ဗိုလ်ကြီးတူဖြစ်သူကိုထက်မြက်ကလည်းမန္တလေးတိုင်းတိုင်းလုံးမှာဗိုလ်တင်တဲ့သူ25ဦးသာရှိတော့တာဟာလောက်ရဲ့အမှ
ပြင်ကားပြည်သူတွေရဲ့မုံတရားကိုလည်းဘယ်သူမှမခံနိုင်ဘူး။ဒါကြောင့်ပြောရရင်ဗျာအာနာရှင်ကြောက်စမှုကနီးလာပြီလို့ပဲကျွန်တော်ကယူဆမိတယ်။စီရီယန်ဗိုလ်ကြီးတဦးဖြစ်သူကိုနေမျိုးတက်ကလည်းသူတက်ခဲ့တဲ့စစ်တပ်ကတူအပတ်စဉ်51မှာလူ3000ခေါ်ခဲ့ပြီးတော့အများဆုံးကမန္တလေးတိုင်းရန်ကုန်နဲ့အေရီတိုင်းတို့ကဖြစ်တယ်လို့ဆိုပါတယ်။စစ်တပ်ကတူအသီးသီးမှာနံပါတ်1ဦးစားပေးဖြစ်တဲ့ပြင်းလွင်ခြေဆိုင် DSA Defense Service Academy မှာနှစ်စဉ်ခေါ်ယူတဲ့ရေအတွက်ကိုအတိအကျသတ်မှတ်ထားခြင်းမရှိဘဲလိုအပ်ချက်လိုက်ခေါ်ယူခြင်းဖြစ်တယ်လို့စီရီယန်ရာရှိတွေနဲ့စစ်တပ်နဲ့နှိစက်သူအချို့မှသိရပါဗျ။စစ်တပ်ကတို့အသီးသီးမှသတ်မှတ်တင်နန်းသားဥယျာဉ်မပြည့်မီလို့ပြီးခဲ့တဲ့နှစ်မှာရှောင်းလွှာပိတ်ရက်အကြိမ်ကြိမ်နောက်ဆုတ်ခဲ့တယ်လို့ပြီးခဲ့တဲ့ဒီဇင်ဘာလအတွင်းပြုတ်လုခဲ့တဲ့စစ်တပ်ကတို့အပတ်စဉ်63ကျောင်းစင်းပွဲမှာလည်းရခိုင်နှစ်တည်းထက်ကျောင်းစင်းဘူလောင်ဥယျာဉ်နဲပါတာကိုတွေ့ရပါဗျ။လက်ရှိမှာအောက်ခြေစစ်သည်ရေအတွက်မှလည်းလူသစ်ထက်မရတော့လို့ဖွဲ့စည်းပုံပြည့်မီခြင်းမရှိကြောင်းနဲ့အရာရှိ15ဦးထိအပြည့်ပါဝင်နေပေမဲ့စစ်သားအဆင့်80ခန့်သာရှိတော့တယ်လို့ဗိုလ်ကြီးနေမျိုးတပ်ကပြောပါတယ်။အာဏာသိမ်းပြီးနောက်စစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်လို့ခြင်းမရှိလို့စစ်တီထောင်ထဲချီစစ်တပ်ကိုစွန့်ခွာလာပြီးအခုနောက်ပိုင်းဗိုလ်မှူးကြီးအဆင့်ရှိအရာရှိတွေအထိပါဝင်လာပါတယ်ခင်ဗျာ။